ရုရှားရဲ့ရံပတ်တွေကိုတွားတွေဆွဲနှုတ်ပြစ်မယ်လို့ပူတင်တရီပေအနောက်အုပ်စုနဲ့ဆက်ဆံရေးအတော်လေးတင်းမာနေတဲ့ကြားမှာပဲသမ္မတဗလာဒီမာပူတင်ဟာရုရှားတွေဟာနိုင်ငံကိုတိုက်ခိုက်လာသူဒါမှမဟုတ်ဂျီမားတဲ့ပိုင်နက်နယ်မြေကိုလိုချင်သူတွေရဲ့တွားတွေကိုဆွဲနှုတ်ပြစ်ကြလိမ့်မှာဖြစ်ကြောင်းဂျာတာပရေးနေမှာတရီပေပြောလာခဲ့ပါဗါးအင်အားကြီးထွားတဲ့ရုရှားနိုင်ငံကို တောင်ပန်းတွေရိုက်ချိုးပစ်ဖို့ရန်သူတွေဟအချိန်တိုင်းနီးလန်းချာနေတယ်လို့အဆိုရအစည်းအဝေးတစ်ရက်မှာကရင်မလင်အကြီးကဲပူတင်ကပြောပါတယ်အားလုံးကကျွန်တော်တို့စီကနေတနေယာရာကိုတစုံတစ်ခုကိုကိုက်ဖဲ့ပြစ်လိုနေကြတယ်လို့ပူတင်ကပြောပါတယ်ဒါပေမဲ့အဲ့ဒီလို့လောက်ကြမဲ့သူတွေအနေနဲ့သိထားရမှာကကျွန်တော်တို့ဟာသူ့တွားတွေကိုဆွဲနှုတ်ပြစ်မှာဖြစ်ပြီးဒါမှ မကြိုက်ဖဲ့နိုင်ကြတော့မှဖြစ်တယ်လို့သူကဆိုပါတယ်1992ခုနှစ်မှာဆိုဗီယက်ပြည်ထောင်စုပြိုကွဲပြီးနောက်မှာတော့ဂျီမားတဲ့ဂုံမြင့်နဲ့ကမ္ဘာအကြီးဆုံးရုရှားဟာအချို့တွေအတွက်တော့ဂျီမားလုံးနဲ့နိုင်ငံပဲလို့ပူတင်ကပြောပါတယ်ရုရှားရဲ့ရန်သူတွေကိုနာမည်အဖြစ်အတိတ်ကပူတင်ကမပြောပင်မဲနိုင်ငံကိုကာကွယ်ဖို့လက်နက်ကင်အားစုဖြန့်ပြောကြီးထွားရင် ဆတ်လက်ထိမ့်သိမ်းထားနိုင်ဖို့အရေးကြီးတယ်လို့ဆိုပါရယ်။ဆယ်စုနှစ်နှစ်ခုကျော်အာနာရယူထားတဲ့အသက်68နှစ်ရှိပူတင်ဟာတက္ကပွင့်အစည်းအဝေးတွေမှာရှင်းရှင်းပွင့်ပွင့်ပြောဆိုလေးရှိသူဖြစ်ပါရယ်။ရုရှားနဲ့အနောက်အုပ်စုချားမှာယူကရိန်းနယ်စပ်မှာရုရှားရဲ့စရည်တိစောက်မှုအမေရိကန်ရွေးကောက်ပွဲကြားဝင်ဆက်ဖတ်မှုနဲ့အခြားသောရန်လိုတဲ့အပြုမူတွေအပါဝင် ယသနာအရေးအရာအထွေထွေနဲ့ပတ်သက်လို့တင်းမာမှုရေကျဉ်းမြင့်တက်လျက်ရှိနေတာပါဒါ့အပြင်ဗော်ဒူနီးကအစ္စလမ်မှာပြုတ်လောတဲ့မင်းနဲ့ချင်းစာရင်စီဝေးတရက်မှာရုရှားနဲ့အမေရိကန်နိုင်ငံကြားရေးဝင်ကြီးတွေကဆွေးနွေးညှိနှိုင်းမှုတွေအတွက်ဆော်အောလာခဲ့တာနဲ့အခုဖြစ်နိုင်ခြေရှိတဲ့ပြည်လည်းမှုအရေးအယံတွေထပ်ပေါ်လာခဲ့ပါတယ်